ါကျွန်တော်တို့ဒီပြီးခဲ့တဲ့တစ်ခေါက်ရနာခဲ့ရတဲ့လုပ်ငန်းလိုက်စင်ခက်ခဲပေါ့နော်အခုချိန်မှလည်းဒါနိုင်ငံတော်ဘက်ကလည်းလုပ်ငန်းလိုက်စင်ဂျီနုံတွေကိုဖြေလျှော့ပေးလိုက်တဲ့အတွက်ကြောင့်ဒါကျွန်တော်တို့ကပြန်လဲစတင်ဖို့လှုပ်ဆောင်လာပါတယ်ဈေးကတော့ထုတ်လုပ်မှုကွန်ကျစိတ်တွေလည်းနည်းနည်းများလာတယ်အဲ့တော့ကြောင့်ကျွန်တော်တို့ကလည်းဒါတိတ်တဲ့အခုခင်မှာတော့350နဲ့495နဲ့အများကြီးတော့မကွာဘူးလို့မှန်ပါတယ်ခင်ဗျာအခုလက်ဖက်တစ်ခွက်တော့မှ900လောက်ဖြစ်နေတယ်ခင်မှာပေါ့နော်ဒါ DVD တစ်ချက်ကို900နဲ့ပဲကြည့်လို့495ချက်နဲ့ဒါကျွန်တော်တို့ကြည့်လို့ရတယ်ဆိုတဲ့အတွက်ကြောင့်ဒါဈေးနှုန်းကတော့တင်းတင်းပါတယ်လို့ထင်ပါတယ်ကျွန်တော်တို့ပြန်လဲစူးစမ်းရမယ်ခင်ဗျာကျွန်တော်တို့ရန်နာထားတဲ့တစ်နှစ်ခွဲပေါ့နော်တစ်နှစ်ခွဲအတွင်းမှာလောကကပို့ပြီးတော့ရိမ့်ရန်လာတယ်နောက်ပြီးတော့ဟိုတရားမဝင်ခုနပြောလို့ဟိုခိုးကူးတွေလည်းများလာတယ်အခုပြန်ဆတယ်ကျွန်တော်16နှစ်ကပြန်ဆတဲ့အခါမှာလည်းကျွန်တော်တို့အရင်တစ်ခေါက်ကတော့ကျွန်တော်ရောင်းချခြင်းမရှိဘူးကျွန်တော်တို့အချိန်နဲ့အချိန်ပြန်ယူရပါမယ်ခင်ဗျာအော်ဟုတ်ကဲ့ကျွန်တော်တို့တလောက်ကိုအနည်းဆုံး10ကားလောက်တော့ကျွန်တော်တို့မှန်းတာပါတယ်ခင်ဗျာဒါတော့လောကလည်းကျွန်တော်တို့ကားကောင်းတွေကိုပြန်ထုတ်ပေးမယ်တော့ဒီလောကအတွက်လည်းပုံမှန်ပြီးတော့ဟိုပေါ့နော်အရင်ဆိုလည်းကားကောင်းတွေကထွက်ရှိမှုကတော်တော်နည်းနေတယ်လေအဲ့ဒါကြောင့်လည်းလောကကလည်းပိုကျသွားတာပေါ့နော်အဲ့တော့ကြောင့်ကျွန်တော်တို့ကကားကောင်းတွေပြန်ထုတ်ပေးမယ်အဲ့တော့တကယ်တမ်းသက်ဆိုင်တဲ့လူတွေကလည်းကျွန်တော်တို့တကယ်တမ်းဈေးမကြီးတဲ့ခွေတွေကိုမူရင်းခွေတွေအားပေးဖို့လိုပါတယ်ခင်ဗျာကျွန်တော်တို့အခုတန်းနိုင်တဲ့လောက်ကိုကိုယ်စလဲတွေလည်းဖိတ်ခေါ်နေတယ်။နေတွေမှာဖြန့်ချီလို့ရှိရင်ဖြန့်ချီကျင်တဲ့လူတွေကိုကျွန်တော်တို့လိုင်စင်လျှောက်ပေးမယ်။သူတို့ကနေတော့ကျွန်တော်တို့ကိုဒါလျှောက်လို့ရတယ်။ကျွန်တော်တို့နဲ့ပူးပေါင်းဆောင်ရွက်လို့ရပါတယ်ခင်ဗျာ။ဟောကျွန်တော်ကတော့တကယ်တမ်းခုနကပြောဆိုဒီလိုလောကကိုပူကောင်းစေချင်တယ်။ဗီဒီယိုလောကဟိုငြိမ်သက်နေတယ်ပေါ့နော်။အကောင်လုံးခုနကပြောဆိုလို့သူဒီလောကကြီးမနေ့ဆက်ဆက်နေတဲ့အတိုင်းဝိုင်းတွေအကောင်လုံးကအခုဆိုလို့ရှိရင်ဟိုကနတေးဥဆောင်တွေရောဗားတွေရောအကုန်လုံးအကူတွေရောပေါ့နော်အကုန်လုံးကရိုက်ကူးမှုတွေနေတဲ့အတွက်ကြောင့်ဟိုခက်ခဲမှုတွေဖြစ်နေတယ်အဲ့ဒါလေးဝိုင်းဝန်းကူညီခြင်းနဲ့ဆန္ဒပါခင်ဗျာ